วิปัสสนาဖြင့်စိတ်ဖြည့်နည်းဆိုရဲတရားဓေသနာလောကမှာကလောကရန်ကအများကြီးလောကရန်လို့ပြောတော့ကိုပဝင်းကျင်နဲ့ထိတွေ့တာကစတာပဲပဝင်းကျင်လို့ပြောတော့ပဝင်းကျင်ကဘာလဲပဝင်းကျင်ဆိုတာလူတွေရဲ့မျက်နာတွေလူတွေရဲ့အမူအရာတွေဒါတွေကကိုပဝင်းကျင်ပဲအဲ့ဒါတွေကဘာတွေလဲလို့တရားနည်းအရဆင်ခြင်လိုက်တော့အစင်းနေတာဖြစ်တယ် Now ပြောတဲ့စကားတွေကိုယ့်အကြောင်းမကောင်းပြောတာကိုယ့်ကိုချီးကျူးတာသူများအကြောင်းတွေပြောတာကိုနားထောင်ရတာအဲ့ဒါလောကဓာတ်ပဲကောင်းတာပြောတာခံလိုက်ရကဲ့ရတာခံလိုက်ရအဲ့ဒါတွေကဘာတွေလဲလို့တရားဘက်ကနေဆင်ခြင်ကြည့်လိုက်တော့အတန်တွေတတ္ထာယုံယုတ်တွေတာဖြစ်တယ်နောက်အဲ့လိုပဲဒီပဝင်းကျင်မှာရှိနေတဲ့အနံ့တွေပြီးရင်ကိုစားတဲ့အရာသားတွေကိုထိတွေ့ကင်တွယ်နေတဲ့အရာတွေစိတ်ထဲမှာဖြစ်နေတဲ့အတွေးတွေအဲ့ပဝင်းကျင်နဲ့ပတ်သက်နေတဲ့အရာတွေပဲဒါတွေကိုတရားနည်းအရာမဆင်ခြင်တဲ့အခါကျတော့ဟိုလူမကောင်းဘူးဒီလူမကောင်းဘူးသူငါ့ကိုမကောင်းပြောတယ်ငါစိတ်မကောင်းဘူးသူကငါရန်သူကိုကြတော့ကောင်းတာပြောတယ်ငါကိုကြတော့နှိမ်တယ်ဖြက်စီးတယ်အဲ့လိုနဲ့လောကဓာတ်ကိုမဖြေရှင်းနိုင်ဘူးမယဉ်ဆိုင်နိုင်ဘူးဒီလိုဖြစ်ပြီးတော့ပူလောင်မှုတွေများလာအမှန်တော့မြတ်စွာဘုရားတရားအတိုင်းတွေ့ကြုံနေတဲ့အရာတွေကိုတရားဆင်ခြင်နည်းနဲ့ဆင်ခြင်လိုက်အဲ့လောကဓာတ်တွေကိုရင်ဆိုင်ဖြည့်ရှင်းနိုင်သွားတယ်ဝိပဿနာနဲ့စိတ်ဖြည့်သွားတယ်ဘယ်လိုစိတ်ဖြည့်မလဲလူတွေကိုလူတွေပဲလို့ရိုးရိုးတန်းတန်းမကြည့်ပဲနဲ့ထူးသောညံနဲ့ကြည့်လိုက်တဲ့အခါကိုယ့်မျက်စိနဲ့မြင်နေရတဲ့အရာတွေပဲဖြစ်တဲ့အတွက်ကြောင့်အစင်ရူပါယုံယုတ်တာဖြစ်သည်ပုဂ္ဂိုလ်လည်းမဟုတ်တတဝါလည်းမဟုတ်အကြောင်းရှိ၍ဖြစ်ပြီးအကြောင်းချုပ်တဲ့အခါချုပ်သောကြောင့်အမြဲသောတရားသာဖြစ်သည်ဆင်းရဲသောတရားတွေသာဖြစ်သည်အဆိုးမရသောတရားတွေသာဖြစ်သည်လို့ဆင်ခြင်လိုက်ရင်ကိုယ်ရှိမှလာပြီးတော့ပြုံးပဲပြပြမဲ့ပဲပြပြအဲ့ဒီအဆင်းတွေကြောင့်မတုံလောက်တော့ကြားတဲ့စကားတွေကကိုယ်ကိုချီးကျူးတဲ့စကားပဲဖြစ်ဖြစ်ကဲ့ရဲတဲ့စကားပဲဖြစ်ဖြစ်အဲ့ဒီစကားတွေဟာအတန်တတ္ထာယုံယုတ်တာဖြစ်သည်ပုဂ္ဂိုလ်လည်းမဟုတ်တတော်လည်းမဟုတ်အကြောင်းရှိ၍ဖြစ်ပြီးအကြောင်းချုပ်တဲ့အခါချုပ်ကြတဲ့အတွက်မမြဲသောတရားသာဖြစ်သည်ဆင်းရဲသောတရားသာဖြစ်သည်အဆိုးမရသောတရားသာဖြစ်သည်လို့ချီးကျူးတံပဲကြာကြာကဲ့ရဲ့တံပဲကြာကြာအဲ့ဒီတိုင်ဆင်ခြင်ပေးလိုက်တဲ့အခါအဲ့ဒါဝိပဿနာရှုလိုက်တယ်လို့ခေါ်တယ်ဉာဏ်နဲ့ဆင်ခြင်လိုက်တယ်ထူးသောအားဖြင့်အတန်ကိုရှုလိုက်တယ်သူအတန်ငါအတန်မစွဲတော့အဲ့မှာအတန်ကြောင့်အကုသိုလ်မဖြစ်တော့ဘဲနဲ့ငြိမ်သွားရင်ဝိပဿနာနဲ့စိတ်ဖြေပလိုက်တာ Now အနံ့ဆိုလည်းဒီအတိုင်းပဲကိုမကြိုက်တဲ့အနံ့တွေကိုကြိုက်တဲ့အနံ့တွေဒီလိုအနံ့တွေကြောင့်စိတ်ကမကြည်မလင်ဖြစ်တဲ့အခါအနံ့သည်ဒါနာယုံယုတ်တာဖြစ်သည်ပုဂ္ဂိုလ်လည်းမဟုတ်တတ္တဝါလည်းမဟုတ်အကြောင်းရှိလို့ဖြစ်ပြီးအကြောင်းချုပ်ရင်ချုပ်သည်ထို့ကြောင့်မမြဲပေဆင်းရဲတယ်အဆိုးမရဘူးလို့ဆင်ခြင်လိုက်တော့ဝိပဿနာနဲ့စိတ်ကပြေကြသွားအမှန်တိုင်းမြင်တဲ့အတွက်ကြောင့်အရသာလည်းဒီအတိုင်းပဲကြိုက်တာစားရလို့လဲမမောမနေတော့မကြိုက်တာစားရလို့လဲစိတ်ဆိုးမနေတော့အရသာဆိုတာရတ္တာယုံဆိုတဲ့ယုတ်တရားသာဖြစ်သည်အကြောင်းရှိရင်ဖြစ်ပြီးအကြောင်းချုပ်ရင်ချုပ်တယ်ဒါကြောင့်မမြဲသောတရားသာဖြစ်တယ်ဆင်းရဲသောတရားသာဖြစ်တယ်အဆိုးမရသောတရားသာဖြစ်တယ်လို့ထူးသောအပြင်ရှုသောဉာဏ်ဝိပဿနာဉာဏ်နဲ့ဆင်ခြင်လိုက်တဲ့အခါအရသာကြောင့်အာကုသိုလ်မဖြစ်တော့ဝိပဿနာနဲ့စိတ်ဖြေလိုက်တာအထီတွေ့ဂိုင်တွေ့ဝိဆင်ရတဲ့အထီတွေ့တွေကြောင့်စိတ်ကအဆင်မပြေဖြစ်လာရင်အထီတွေ့အရာမှန်သမျှဟာဘုဒ္ဓဘာယုံယုတ်တရားသာဖြစ်သည်ပ
ုပ်ကိုလည်းမဟုတ်တတဝါလည်းမဟုတ်ဘူးအကြောင်းအကျောင်းဖြစ်ပြီးအကြောင်းချုပ်ရင်ချုပ်တဲ့အတွက်ကြောင့်အမြဲသောတရားသာဖြစ်သည်ဆင်းရဲသောတရားသာဖြစ်သည်အဆိုးမရသောတရားသာဖြစ်သည်လို့ဆင်ခြင်လိုက်တော့ကိုထိတွေ့ကင်တွေ့နေရတဲ့အိယာနေယာအဝေအစာအစာရှိသောအသုံးဆောင်ပစ္စည်းတွေနဲ့ပတ်သက်ပြီးအကုသို့မဖြစ်တော့ဝိပဿနာနဲ့စိတ်ဖြေလိုက်တာအတွေးထဲမှာမျိုးစုံဖြစ်ကာမအကြောင်းတွေးလိုက်စိတ်တွေဆိုးပြီးတော့သူတစ်ပါးကိုဖြက်စီးလိုဖို့တွေးလိုက်ညှင်းဆဲလိုဖို့တွေးလိုက်မကြင်မနှက်စိတ်တွေဖြစ်လိုက်ဖြစ်တဲ့အခါအတွေးအာယုံထဲမှာပေါ်နေသောတရားတွေဟာဓမ္မယုံတရားသာဖြစ်သည်အကြောင်းရှိပြီဖြစ်ပြီးအကြောင်းချုပ်ရင်ချုပ်သည်အဲကြောင့်မမြဲသောတရားဆင်းရဲသောတရားအဆိုးမရသောတရားသာဖြစ်သည်လို့ထူးသောအားဖြင့်ရှုလိုက်တဲ့အခါစိတ်ပြေသွားတယ်အဲတော့ဝိပဿနာနဲ့စိတ်ဖြေလိုက်လို့ရတယ်ကိုယ့်ရဲ့ဖြစ်တည်မှုအရာအလုံးကိုအဲ့လိုအမြဲဆင်ခြင်သောအားဖြင့်အမြဲခြင်းမြင်အောင်ဆင်ကျင်တယ်ဆင်းရဲခြင်းမြင်အောင်ဆင်ကျင်တယ်အဆိုးမရခြင်းကိုမြင်အောင်လို့ဆင်ကျင်လိုက်တဲ့အခါစိတ်ပြေသွားတယ်ဒါကြောင့်တရားနာသူအပေါင်းသူတော်ကောင်းတို့နဲ့တကွာကဘာသူကဘာသားအပေါင်းဝိပဿနာကျင့်ကြံနိုင်ကြကုန်၍လောကရန်ကိုရှင်းဆိုင်နိုင်ကဝိပဿနာနဲ့စိတ်ပြေနိုင်ကြပြီးအမြဲအေးချမ်းကြပါစေ